ရန်ကုန်တခွင်သတင်းစုံလင်ကရွှေဦးစွာတင်ဆက်မဲ့သတင်းကတော့အခြေခံပညာအကြောင်းများတန်ရှင်းတရားလှပရေးဆောင်ရွက်နေမှုအတွင်မှုဥညိုဖေးခွင့်ဆဲကြရှိရတဲ့သတင်းဖြစ်ပါတယ်။ရန်ကုန်မြို့ရဲစီပင်သားရဲကော်မတီအတွင်မှုဥညိုဖေးဟာကော်မတီဝင်များဌာနမှူးများနဲ့တာဝန်ရှိသူများလိုက်ပါလျက်စွန်လာတရနေ့ပိုင်းကကြီးမြတ်နိုင်မြို့နယ်စေယိုတန်းနဲ့ညင်ကြင်ရက်ကွက်ထီတန်းလန်ရှိအမန်နီအခြေခံပညာထက်တဲ့အကြောင်းနဲ့ပူပေါင်းအင်အား90ဦးဖြင့်၎င်းအလုံးမြွနယ်ဒေတော်ရက်ကွက်ကနာလန်ရှိအမတ်ခွနေအခြေခံပညာထက်တန်းအကြောင်းနဲ့ပူပေါင်းအင်အား45ဦးဖြင့်၎င်းဒေါ်ပုံမြွနယ်မြို့တရက်ကွက်ဓမ္မရည်သာလန်ရှိအမတ်နေအခြေခံပညာအလဲတန်းအကြောင်းနဲ့ပူပေါင်းအင်အား80ဦးဖြင့်၎င်းတကိတားမြို့နယ်လေတောင်ရက်ကွက်အောင်မြတာလန်ရှိအမတ်လေးအခြေခံပညာအလဲတန်းအကြောင်းနဲ့ပူပေါင်းအင်အား60ဦးဖြင့်၎င်းတန်ရှင်းတရားလာပါစေအတွက်စနေနေ့အထူးလှူဝါပေးဆောင်ရွက်နေမှုများနဲ့ဒေါ်ပုံမြွနယ်မြို့တရက်ကွက်ဓမ္မရည်သာလန်အားအင်ဂျင်နီယာဌာနလန်နေတားမှအရှိ600ပေးအကျယ်16ပေးဒူ6လက်မကွန်ကရစ်ခင်စေနေမှုအလင်းအောင်မြေထောက်ပေါက်သို့စီစဉ်နေရှေးမြောင်းရေစေးလာအခြေအနေအားကြည့်ရှုစစ်ဆေးပြီးလိုအပ်သည်များမှာကြားဆောင်သိရပါရယ်ဒီသတင်းကိုတော့မုံမြင့်မောင်ရဲ့ရှင်ဝင်းတို့ကပေးပို့ထားပဲဖြစ်ပါရယ်ရှင်နောက်ဆုံးနေဆက်မဲ့သတင်းကတော့ဒဂုံမြူနယ်ရင်အသံမဆဲမဟာဗထန်ရွတ်ဖတ်ပူဇော်ပွဲအခမ်းအနားကျင်းပတဲ့သတင်းဖြစ်ပါရယ်ရန်ကုန်တိုင်းဒေသကြီးကြောက်ထားခရိုင်ဒဂုံမြူနယ်အင်ယိုရာမဟာဓမ္မရည်သည်စေတော်မြတ်ကြီးရင်မေလ31ရက်ညနေ9နာရီကဘေးအန္တရာယ်ကင်းရှင်စေရန်ရွေပြီးအတမဆဲမဟာပဋ္ဌာန်းကျမ်းမြတ်ရုပ်ဖော်ပုဇော်ပွဲအခမ်းအနားကိုကျင်းပကြောင်းသိရပါသည်။အခမ်းအနားတွင်ဒဂုံမြူနယ်မြို့နယ်တန်ခါနိုင်ကောက်ကထဓမ္မရည်သည်ဆရာတော်ထံမှငါးပါးသီလခံယူဆောင်တည်ကြပြီးရောင်စီရောဖွင့်ဖျားပင်ကာရာဖြင့်ဆရာတော်ဖျားမရုပ်ဖော်ပုဇော်ခြင်းဒေဝနိမတနာခါရတော်ဖြင့်နှစ်ပြမများကိုပင်ဖိပုဇော်ခြင်းပဋ္ဌာန်းတိုက်တွန်းနှုတ်ဆော်လွှာအားရုပ်ဖော်ပုဇော်ခြင်းပစ္စယဒေတာပါဠိကိုတန်ဃာတော်များကတုံးညီရုပ်ဖတ်ပူဇော်ခြင်းနဲ့အလဲကြတန်ဃာတော်များမှစတင်ပြီးပဋ္ဌာန်းဒေသနာတော်ကိုရုပ်ဖတ်ပူဇော်ကြပါရယ်။ပူဇော်ပွဲကိုမေလ31ရက်မှဇွန်လ5ရက်နေ့အထိ6ရက်တာအတ္တမဆင်းမဟာပဋ္ဌာန်းရုပ်ဖတ်ပူဇော်မှဖြစ်ကြောင်းသိရပါရယ်ရှင်။